မင်္ဂလာပါခင်ဗျာယခုချိန်ကစပြီး Radio NUG မနက်ခင်းသတင်းများကိုဖတ်ကြားတင်ပြပေးပါတော့မယ်ယခုတင်ပြပေးမယ့်သတင်းတွေကတော့ Radio NUG သတင်းတာဝန်ခံတွေနဲ့ခိုင်လုံသောမိဖက်သတင်းရင်းမြစ်တွေမှာအခြေခံထားတာဖြစ်ပါတယ်ကျွန်တော်ကတော့ຫນွေဦးမှာပါခင်ဗျာပထမဦးဆုံးသတင်းအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းပဲဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဇန်နဝါရီ9ရက်အမျိုးသားညီညွတ်ရေးအစိုးရကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးတက်မြင့်ဆောင်2023ကိုကျင်းပခဲ့ပါတယ်။အစည်းအဝေး၌ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်ပညာရေးဝန်ကြီးဌာန၊ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆုံးမပြောကြားရာတွင်ဒေါ်လန်ရေးသည်အချိန်အဟုန်မြင့်ရန်ပြင်ဆင်လျက်ရှိကြောင်းယခုဆွေးနွေးပွဲများ၌မြေပြင်ကဆွေးနွေးချက်များသည်အဓိကကျကြောင်းမြေပြင်အချိန်နှင့်မှန်များကိုသိရှိမှသာလုပ်ငန်းများအကောင်အထည်ပေါ်ဆောင်နိုင်မည်ဖြစ်ကြောင်းမြေပြင်၌လည်းစီမံခန့်ခွဲမှုများသည်အရေးကြီးလာသကဲ့သို့ NUG အစိုးရအနေနဲ့ရှေ့လျှောက်လှုပ်ဆောင်မှုများဗိုလ်မှူးများပြလာမည်ဖြစ်ကြောင်းလုပ်ငန်းများနဲ့ပတ်သက်၍ဂျိုတင်ပြင်ဆင်မှုများကိုဆောင်ရွက်ထားမှသာဒေါ်လန်ရေးကိုခိုင်ခိုင်မာမာဖြင့်ရှေ့ဆက်ရှောင်လန်းနိုင်မည်ဖြစ်၍အားလုံးပေါင်းစည်းညီနိုင်ဆောင်ရွက်သွားကြရန်တိုက်တွန်းပြောကြားခဲ့ပါသည်။ဆက်လက်ပြီးအစည်းအဝေးတွင်စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှဌာန၏ဖွဲ့စည်းပုံလုပ်ငန်းဆောင်ရွက်ချက်များအားရှင်းလင်းပြောကြားခဲ့ပြီးပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှမြေပြင်ကြုံတွေ့နေရသည့်အခက်အခဲများနှင့်သိရှိလိုသည့်များကိုအပြန်အလှန်ဆွေးနွေးခဲ့ကြပါသည်။တွေ့ဆုံပွဲသို့ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်များအမြဲတမ်းအတွင်းဝင်များတွဲပတ်အတွင်းဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ခင်ဗျာဆလဘီအကြမ်းဖက်စစ်ကောင်စီတပ်ကကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေအကြမ်းဖက်တပ်ဖြတ်မှုတွေကိုတန်အမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအတွင်းရေးမှူးချုပ်မစ္စတာအန်တိုနီယိုဂူတာရက်စီကိုပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကကျူးလွန်နေခဲ့တဲ့စစ်ရာဇဝတ်မှုတွေအကြမ်းဖက်တပ်ဖြတ်မှုတွေကိုတန်အမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအတွင်းရေးမှူးချုပ်မစ္စတာအန်တိုနီယိုဂူတာရက်စီကိုပေးပို့ခဲ့ပါတယ်။ဇန်နဝါရီလ6ရက်နေ့ကပေးပို့လိုက်တာဖြစ်ပြီးတော့89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့ဥက္ကဋ္ဌမစ္စတာချာဘာဂူရက်ရှိစီကိုလည်းအလားတူပေးပို့ခဲ့တယ်လို့သိရရှိပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီတပ်ကကျူးလွန်နေတဲ့ပြစ်မှုအချက်လက်တွေကိုအကြေတဝင့်ဖော်ပြကာရေးသားပေးပို့ပေးခဲ့တာဖြစ်ပါတယ်။အဆိုပါရာဇဝတ်မှုကျူးလွန်တဲ့စစ်တပ်ရဲ့အကြောင်းအရာတွေကိုမှတ်တမ်းပေးပို့ရမှာလေကြောင်းပစ်ခတ်တိုက်ခတ်မှုအပါအဝင်အချင်းထောင်ထဲမှာနိုင်ငံရေးအချင်းသားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေလည်းပါဝင်ပါတယ်ခင်ဗျာ။ဆလဘီစကိုင်းတိုင်းအင်းတော်မြို့နယ်နတ်မဟုတ်ကြီးကျေးရွာအတွင်ဒေသခံ10ဦးအစုလိုက်တပ်ဖြတ်ခံရသည့်ဖြစ်စဉ်ကို NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။စကိုင်းတိုင်းအင်းတော်မြို့နယ်နတ်မဟုတ်ကြီးကျေးရွာအတွင်ဒေသခံ10ဦးအစုလိုက်တပ်ဖြတ်ခံရသည့်ဖြစ်စဉ်ကို NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။ဇန်နဝါရီ9ရက်နေ့မှာ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကအသိပေးဖော်ပြပါတယ်။နိုဝင်ဘာလ29ရက်နေ့2022ခုနှစ်တွင်တပ်မ88လက်အောက်ခံခမရ300တင်းမှစစ်ကောင်စီတပ်သားများ၏အကြမ်းဖက်မှုကြောင့်အသက်68နှစ်အရွယ်အဖိုးအိုတဦးအပါအဝင်အပြစ်မဲ့ပြည်သူ10ဦးအစုလိုက်အပြုံလိုက်တိတ်ဆုံးခဲ့ရပါတယ်။တပ်ဖြတ်ခံခဲ့ရသည့်အလောင်းအားလုံးကိုဒီဇင်ဘာလ15ရက်နေ့တွင်လက်ပြန်ကြိုးတုပ်လျက်အနေအထားဖြင့်ပြန်လည်တွေ့ရှိခဲ့ရပြီးအလောင်းနှလုံးအားဥကောင်းဖြတ်တပ်ဖြတ်ခံရသည့်အနေအထားဖြင့်တွေ့ရှိခဲ့ရတယ်လို့ထုတ်ပြန်ပါတယ်။ကြံအလောင်းများအားလုံးတွင်လည်းဥကောင်းပိုင်းဒဏ်ရာရရှိမှုအခြေအနေ၊အုံနောက်ထွက်နေမှုအခြေအနေများဖြင့်ပြန်လည်တွေ့ရှိခဲ့သဖြင့်အကြမ်းဖက်စစ်ကောင်စီတပ်သားများသည်ပြည်သူအားဝရင်းတို့ဖြင့်ရိုက်တက်ခဲ့ခြင်းဖြစ်ကြောင်းထင်ရှားစွာတွေ့ရှိရတယ်လို့ဖော်ပြပါသည်။ဖြစ်စဉ်တွင်ကျူးလွန်သူမှာအကြမ်းဖက်စစ်ကောင်စီ၏တပ်မ88လက်အောက်ခံခမရ300ဖြစ်ကြောင်းသိရပါပါတယ်ခင်ဗျာ။ဆလဘီအကြမ်းဖက်စစ်တပ်ထုတ်ကုန်တွေကိုဝယ်မသုံးဖို့နဲ့ဝင်ငွေများအဖြစ်မစည်းစင်းဖို့လူထုကိုတိုက်တွန်းခဲ့တဲ့တဲ့င်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်တပ်ထုတ်ကုန်တွေကိုဝယ်မသုံးဖို့နဲ့ဝင်ငွေများအဖြစ်မစည်းစင်းဖို့လူထုကိုဒုဝန်ကြီးမော်ထွန်းအောင်ကတိုက်တွန်းလိုက်ပါတယ်။ဇန်နဝါရီလအတွင်းလူမှုကွန်ရက်မှာဒုဝန်ကြီးမော်ထွန်းအောင်ကတိုက်တွန်းဆိုလိုက်ပါတယ်။ကုတ်ဝင်ငွေတပြားမှစစ်တပ်စီမရောက်ရလို့ဆိုပါတယ်။အကြမ်းဖက်စစ်တပ်ဟာမြမစည်းဝါးရေးဥပိုင်လီမီတက်နဲ့ကော်ပိုရေးရှင်းတို့မှအရက်ဘီယာ secret စတဲ့လူသုံးကုန်များကိုစီးစင်းရောင်းဝယ်ဖောက်ကားကအကျိုးအမြတ်များခွဲဝေနေခြင်းဖြစ်ပါတယ်။လက်ရှိမှာမြမဘီယာ my dear phone bay နဲ့ single စတဲ့ထုတ်ကုန်များကိုတပိတ်မှောက်ဖို့လူထုကို
နှုတ်ဆော်ထားပါတယ်ခင်ဗျာ။ဆက်လက်ပြီးဘဲအဖွဲ့ဘဲအကြောင်းကိုမှဖေးဘာမပေးဘဲလှုပ်ဆောင်နေတာဖြစ်လို့မကျေနပ်မှုနဲ့တိုက်ခိုက်မှုတွေလည်းကြုံတွေ့ခဲ့ရတယ်လို့ပညာရေးဒုဝင်ကြီးကအတိပေးခဲ့တဲ့သတင်းပဲဖြစ်ပါတယ်။ဘဲအဖွဲ့ဘဲအကြောင်းကိုမှဖေးဘာမပေးဘဲလှုပ်ခဲ့တာဖြစ်လို့မကျေနပ်မှုနဲ့တိုက်ခိုက်မှုတွေလည်းကြုံတွေ့ခဲ့ရတယ်လို့ပညာရေးဒုဝင်ကြီးရာထွေပန်ကအတိပေးဆိုပါတယ်။ဇန်နဝါရီလအတွင်းမှာပညာရေးဝန်ကြီးဌာနဒုဝင်ကြီးရာထွေပန်ကဆိုပါတယ်။ဘဲအဖွဲ့ဘဲအကြောင်းကိုမှဖေးဘာမပေးဘဲလှုပ်ဆောင်နေတာဖြစ်လို့ဒီအပေါ်မှာမကျေနပ်လို့တိုက်ခိုက်မှုတွေလည်းကြုံတွေ့ခဲ့ရပါတယ်။ဘယ်လိုပဲဖြစ်စေမိမိတို့အနေနဲ့တော့ဒိုင်းလူကြီးနေရာကနေပဲနေမှာဖြစ်ပြီးပြည်သူလူထုနဲ့တရားဥပဒေမျက်နှာကိုပဲကြည့်ပြီးဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်လို့ဒုဝင်ကြီးကဆိုပါတယ်။အွန်လိုင်းစာသင်ကျောင်းအချို့ရဲ့ငွေရေးကြေးရေးအချုပ်အရှင်းများအပါအဝင်လူမှုရေးပြဿနာများဖြေရှင်းရာတွင် NUG ပညာရေးဝန်ကြီးဌာနကိုဆက်ဆွဲရေးသားမှုတချို့တို့ရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးဒေါ်လန်ရေးကာလအတွင်းစစ်ကောင်စီ၏အကြမ်းဖက်မှုကြောင့်ကြဆုံးသွားခဲ့သောအမျိုးသမီးလူငယ်နှင့်ကလေးသင်ငယ်စီရင်ကို NUG ကထုတ်ပြန်ခဲ့တဲ့သတင်းမှဖြစ်ပါတယ်။ဒေါ်လန်ရေးကာလအတွင်းစစ်ကောင်စီ၏အကြမ်းဖက်မှုကြောင့်ကြာဆုံးသွားခဲ့သောအမျိုးသမီးလူငယ်နှင့်ကလေးသင်ငယ်စီရင်ကို NUG ကထုတ်ပြန်လိုက်ပါတယ်။ဇန်နဝါရီ9ရက်နေ့မှာ NUG အမျိုးသမီးလူငယ်နှင့်ကလေးသင်ငယ်ရေးရာဝန်ကြီးဌာနကအချက်အလက်များကိုဖော်ပြပါတယ်။ဒီဇင်ဘာ31ရက်နေ့အထိຫນွေဦးဒေါ်လန်ရေးကာလအတွင်းတည်ဆုံသူ3162ဦးတွင်အမျိုးသမီး414ဦးပါဝင်ကာစကိုင်းတိုင်းနှင့်မကွေးတိုင်းတို့မှအများဆုံးတည်ဆုံခဲ့ကြရပါတယ်။အလားတူတည်ဆုံးသူလူငယ်1059ဦးရှိပြီးတော့၎င်းတို့အနက်မှ1026ဦးမှာအမျိုးသားလူငယ်များဖြစ်ကြပါတယ်။ကလေးငယ်တည်ဆုံးမှုတွင်265ဦးရှိပြီးစကိုင်းတိုင်းမန္တလေးတိုင်းနဲ့မကွေးတိုင်းတို့မှာအများဆုံးပါဝင်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Radio NUG ကိုအာဆီယံနိုင်ငံများနဲ့ပြည်ပနိုင်ငံများကပါနားဆင်နိုင်ပြီးနားထောင်တဲ့နိုင်ငံခြားသားများအားကျေးဇူးတင်ရှိကြောင်းအီးမေးလ်ပေးပို့ခဲ့တဲ့သတင်းပဲဖြစ်ပါတယ်။Radio NUG ကိုအာဆီယံနိုင်ငံများနဲ့ပြည်ပနိုင်ငံများကပါနားဆင်နိုင်ပြီးနားထောင်တဲ့နိုင်ငံခြားသားများအားကျေးဇူးတင်ရှိကြောင်းအီးမေးလ်ပို့ခဲ့တယ်လို့ဆိုပါတယ်။ဇန်နဝါရီလ9ရက်နေ့မှာ Radio NUG တာဝန်ခံကအသံဖမ်းယူရရှိတဲ့နေရာများကိုအတည်ပြုဆိုခဲ့ပါတယ်။ကိုရီးယား၊ဂျပန်၊အိန္ဒိယနဲ့ရုရှားထိပါဖမ်းယူရရှိပါတယ်။နားဆင်တဲ့သူတွေက English လို Radio NUG ကို mail ပို့တယ်။သူတို့နားဆင်နေပေါ့။ဒါကိုကျေးဇူးတင်ရှိကြောင်း mail ပြန်ခဲ့ပါတယ်လို့ဆိုပါတယ်။Radio NUG ရဲ့လေလိုင်းထုတ်လွှင့်မှုများကိုနေ့စဉ်မနက်ပိုင်းမှတစ်ချိန်ညပိုင်းမှတစ်ချိန်နားတော်တာဆင်နိုင်ပြီး NUG အစိုးရလှုပ်ရှားမှုသတင်းများနဲ့ဒေါ်လန်ရေးသတင်းများ CDN များစကားသံစသည်တို့ကိုထုတ်လွှင့်ပေးလျက်ရှိပါတယ်။ Radio NUG ရဲ့လက်တလောအတန်ထုတ်လွှင့်ချက်နဲ့သတင်းများကိုအကြမ်းဖက်စစ်အုပ်စုကပါ၎င်းတို့တာဝန်ပေးသူများအားနားဆင်စေပြီးအစီရင်ခံခိုင်းမှုလိုရှိကြောင်းလည်းသိရှိရပါတယ်ခင်ဗျာ။ဆလဘီဒရိုက်တာကိုပေါက်ရက်ကူးတဲ့ရောင်နီလာယာလန်ရုပ်ရှင်စကားဖေဖော်ဝါရီလ4ရက်နေ့မှာနိုင်ငံတချို့မှာစတင်ပြသဖို့ပြင်ဆင်နေတဲ့အကြောင်းပဲဖြစ်ပါတယ်။ဒရိုက်တာကိုပေါက်ရက်ကူးတဲ့ရောင်နီလာယာလန်ရုပ်ရှင်စကားဖေဖော်ဝါရီလ4ရက်နေ့မှာနိုင်ငံတချို့မှာစတင်ပြသဖို့ပြင်ဆင်နေတယ်လို့သတင်းရရှိပါတယ်။ဇန်နဝါရီ9ရက်နေ့မှာမုန်းခါရီရုပ်ရှင်ပြသရေးကော်မတီကအသိပေးဖော်ပြပါတယ်။မေးတဲ့သူတွေကလည်းတမေးနဲ့မေးနေကြပြီးဖေဖော်ဝါရီ4ရက်နေ့မှာနိုင်ငံတချို့မှစပြဖို့ပြင်ဆင်နေပြီဆိုတာရယ်ပြသချိန်တနာရီ45မိနစ်ကြာတယ်ဆိုတာလောက်ပဲသိပါသေးတယ်။ဒီ page ကိုရောင်နီလာယာလန် page အဖြစ်အမည်ပြောင်းပြီးအသေးစိတ်အချက်အလက်တွေထပ်တင်ပေးပါမယ်လို့ဆိုပါတယ်။ယခင်မတော့မီသောမိုးခါရေရုပ်ရှင်ဇလံကို CDN ဘုတ်ကြီးတူအားအခြေခံ၍ဒေါ်လန်ရေးနယ်မြေမှရဲဘော်များနဲ့ရိုက်ကူးပြသခဲ့ပြီးနိုင်ငံတကာမှယုံတင်ပြသရာပရိသတ်ကြိုက်နှစ်သက်မှုအထူးရရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့အာနာသိန်းစစ်ကောင်စီမင်္ဂလာတုံးလေးတက်လိုင်းကန်ဝင်းအတွင်းသို့ M79 ဘုံးပစ်လောင်ချဖြင့်ဘုံးဒီသုံးလုံးအောင်မြင်စွာပစ်ခတ်တိုက်ခိုက်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အာနာသိန်းစစ်ကောင်စီမင်္ဂလာတုံးလေးတက်လိုင်းကန်ဝင်းအတွင်းသို့ M79 ဘုံးပစ်လောင်ချဖြင့်ဘုံးဒီသုံးလုံးအောင်မြင်စွာပစ်ခတ်တိုက်ခိုက်နိုင်ခဲ့တယ်လို့သတင်းရရှိပါတယ်။ဇန်နဝါရီ9ရက်မနက်9:05မိနစ်အချိန်တွင်မင်္ဂလာတုံးမြို့နယ်နှင့်အင်းစိန်မြို့နယ်ကြားဂျပန်လန်တိရိမင်္ဂလာလန်ပေါ်ရှိအာနာသိန်းစစ်ကောင်စီရဲ့မင်္ဂလာတုံးလေးတက်လိုင်းကန်ဝင်းကိုတိုက်ခိုက်ခဲ့တာလို့ Fear No Evil အဖွဲ့ကအတည်ပြုဆိုပါတယ်ကျွန်ုပ်တို့ Fear No Evil အဖွဲ့သည်အာဆာပလာ ACPLF အဖွဲ့နဲ့ပူးပေါင်း၍ယနေ့2023ခုနှစ်ဇန်နဝါရီလ9ရက်နေ့မနက်9:05မိနစ်အချိန်တွင်မင်္ဂလာတုံးမြို့နယ်နှင့်အင်းစိန်မြို့နယ်ကြားဂျပန်လန်တိရိမင်္ဂလာလန်ပေါ်ရှိအာနာသိန်းစစ်ကောင်စီရဲ့မင်္ဂလာတုံးလေးတက်လိုင်းကန်ဝင်းအတွင်းသို့ M79 ဘုံးပစ်လောင်ချဖြင့်ဘုံးဒီသုံးလုံးအောင်မြင်စွာပစ်ခတ်တိုက်ခိုက်နိုင်ခဲ့ပါတယ်လို့ဖော်ပြပါတယ်အဆိုပါပြစ်ခတ်တက်ခတ်မှုအတွင်းထိခိုက်ကြဆုံးမှုအခြေအနေကိုလက်တလောစုံစမ်းနေစေဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ
ဆက်လက်ပြီးအင်းတော်မြို့နယ်ပညာရေးမှူးရုံးသားရှိစစ်ဆေးရေးဂိတ်တို့လာတော့ရဲကားတစ်စီးအားပျောက်ကြားအဖွဲအစည်းမှမိုင်းဆွဲခဲ့ရာရဲလေးဦးထိခတ်၍တဦးမှာသေဆုံးနိုင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအင်းတော်မြို့နယ်ပညာရေးမှူးရုံးသားရှိစစ်ဆေးရေးဂိတ်တို့လာတော့ရဲကားတစ်စီးအားပျောက်ကြားအဖွဲအစည်းတစ်ခုမှမိုင်းဆွဲခဲ့ရာရဲလေးဦးထိခတ်၍တဦးမှာသေဆုံးနိုင်တယ်လို့တတင်းရရှိပါတယ်။ဇန်နဝါရီ9ရက်မနေ့9နာရီအချိန်ကတည်းကပညာရေးမှူးရုံးသားရှိစစ်ဆေးရေးဂိတ်တို့လာတော့ရဲကားတစ်စီးမိုင်းထိခဲ့တယ်လို့အင်းတော် IR team ကအသိပေးဆိုပါတယ်။ယနေ့မနေ့9နာရီအချိန်ကတည်းကပညာရေးမှူးရုံးသားရှိရဲစစ်ဆေးရေးဂိတ်တို့လာတော့ရဲကားတစ်စီးအားပျောက်ကြားအဖွဲအစည်းတစ်ခုမှမိုင်းဆွဲတက်ခတ်ခဲ့ကြောင်းသိရပါတယ်။မိုင်းဆွဲတက်ခတ်ခံမှုကြောင့်ရဲလေးဦးထိခိုက်ခဲ့ပြီးတဦးမှာအသက်အန္တရာယ်ဆိုးရိမ်ရပြီးစစ်တပ်များရိတ်ခါကုန်းအဖြစ်နေရာယူထားရသည့်ဂျပန်မြေအောက်ဆေးရုံဟောင်းWorld War II Cave တွင်စေကုသမှုခံယူနေပါတယ်လို့ဖော်ပြပါတယ်။ပျက်စီးသွားတဲ့ကားကိုတော့တစ်တော်ရုံဝန်းထဲတွင်ရထားကြောင်းသိရပါတယ်။မိုင်းဆွဲတက်ခတ်ခံရပြီးနောက်စက်ကောင်စီတပ်နဲ့ရဲများမှလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်ခဲ့ပြီးလာသမျှကားစိုက်ကယ်တွေကိုလည်းတားဆီးကာစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတောင်စွန်းတိုက်ပွဲမှာ SOF တပ်ဖွဲ့ဝင်ရဲဘော်6ဦးကြာဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ် KNU တပ်မဟာ6နေမြေဖရဲသုံးစုမြို့နယ်တောင်စွန်းကျေးရွာရှိစက်ကောင်စီမှကျူးကျော်တပ်ဆွဲထားသောရန်သူစခန်းကုန်းအားတိုက်ခိုက်ခဲ့ရမှာ SOF တပ်ဖွဲ့ဝင်ရဲဘော်6ဦးကြာဆုံးခဲ့ပါတယ်။ဇန်နဝါရီ9ရက်နေ့မှာအထူးစစ်ဆင်ရေးတပ်ဖွဲ့ SOF ကအသိပေးဆိုပါတယ်။ KNU တပ်မဟာ6နေမြေဖရဲသုံးစုမြို့နယ်တောင်စွန်းကျေးရွာရှိစက်ကောင်စီမှကျူးကျော်တပ်ဆွဲထားသောရန်သူစခန်းကုန်းအားKNLA တန်ရင်16မှာတပ်ဖွဲ့ဝင်များတပ်မှုဘိုအောင်ဆန်ရှားကိုတိုင်ဦးဆောင်သောအထူးစစ်စင်ရေးတပ်ဖွဲ့ SOF နဲ့ဗျူဟာမှုဘိုအယ်ဆေးဝါဦးဆောင်သော Lion Battalion စစ်ကြောင်းတို့ပူးပေါင်း၍ဇန်နဝါရီ1ရက်နေ့မနက်4:45မှာစတင်ထိုးစစ်ဆင်တိုက်ခတ်ခဲ့တယ်လို့ဖော်ပြပါတယ်။ဇန်နဝါရီ1ရက်နေ့မှ5ရက်နေ့အထိ5ရက်ဆက်တိုက်ကြာမြင့်ခဲ့ပြီးနေရောညပါတိုက်ပွဲပြင်းထန်ခဲ့ပြီးတိုက်ပွဲအတွင်ရန်သူဘက်မှ၄ချောင်းပစ်ကူများလက်နက်ကြီးပစ်ကူများနဲ့ချင်းလင်းစစ်ကူများဖြင့်အလုံးအငြိမ်းတက်ခတ်ခဲ့တော်လဲဒေါ်လန်ရေးအင်အားစုများမှ9ရက်ကြာသည့်အထိရန်သူစစ်ကောင်စီများအားပိတ်ဆို့တားဆီးကာပြင်းပြင်းထန်ထန်ချေမုန်းထားနိုင်ခဲ့ပါတယ်။ဒေါ်လန်ရေးပူးပေါင်းအဖွဲ့များမှလက်နက်ကြီးများဒရုန်းမုန်းသီးများစနိုက်ပါများနဲ့ချေမုန်းရေးအဖွဲ့များဤတက်ခတ်မှုကြောင့်ရန်သူဘက်မှ80ဦးခန့်အထိအတုံးအယုံကျဆုံးခဲ့ပြီးတရာကျော်ပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ပြီးဒေါ်လန်ရေးအင်အားစုများမှ SOF တပ်ဖွဲ့ဝင်ရဲဘော်6ဦးပူးပေါင်းအဖွဲ့များမှရဲဘော်3ဦးစစ်စုပေါင်း9ဦးနိုင်ငံနဲ့ပြည်သူအထွတ်မြင့်မြတ်စွာအသက်ပေးလှခဲ့ပြီး15ဦးထိခိုက်ဒဏ်ရာမဆိုးရိမ်ရရရှိခဲ့တယ်လို့ဖော်ပြပါတယ်။ကြာဆုံးရဲဘော်များ၏ရုပ်အလောင်းများအားပြန်လည်သယ်ယူခဲ့ပြီးအမိန့်ပြန်၍ကောင်းမွန်စွာတကြိုပေးခဲ့ကြောင်းရဲဘော်မိသားစုဝင်များနဲ့ပြည်သူများအားလေးစားစွာအသိပေးအပ်ပါတယ်လို့ဆိုပါတယ်ခင်ဗျာ။ယခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောင်မင်းမင်းကပေးပို့ပေးခဲ့တာဖြစ်ပါတယ်။